4ခုဘာဆိုလာဇန်6ရက်ပေါ့လေ2002ခုနှစ်9လဇူလိုင်လ18ရက်ပေါ့ရန်ကုန်တိုင်းရန်ကုန်မြို့လမ်းမတော်လာတာမြို့နဲ့ကွန်ရင်စီတရုတ်ဗုဒ္ဓဘာသာဘုရားရှိခိုးကျောင်းမှာအဘဆင်ကြာနာပရိနိဗ္ဗာန်ဆင်ရင်ကျင်းပတဲ့အဘိဓမ္မာလက်တွေ့အသုံးချနေတန်းပေါ့လေအမဆင်89ဇင်းတို့ပြောတာဘယ်ရောက်သွားလဲဆိုတော့တမ္မာဝါစာတမ္မာကမ္မန္တတမ္မာအာစီဝတမ္မာဝါစာတုန်းကပြောခဲ့တယ်တမ္မာကမ္မန္တမှာပြောခဲ့တယ်ဒါတွေပြောခဲ့လဲဆိုတော့တမ္မာဝါစာကစကားလဲလို့တယ်ကထာပေါ့စေတနာလဲလို့တယ်ဝိရတိရှောင်ကျင်တာလဲလို့တယ်စကားလဲကောင်းရမယ်စေတနာလဲကောင်းရမယ်ရှောင်ကျင်တဲ့တက်လဲရှိရမယ်အဲ့ဒါတမ္မာဝါစာတမ္မာကမန္တကြတော့အမှုအရာကရိယာပေါ့ဟောကဝါစာကာယကံဆိုတော့ကိုယ်အမှုအရာလို့တလို့ဝါစာဝစီကံဆိုတော့နှုတ်အမှုအရာလို့တာပေါ့ကိုယ်အမှုရလည်းလိုတယ်စေတနာကောင်းလည်းလိုတယ်ဝိရတိရှောင်ကျင်မှုလည်းလိုတယ်ဘုဒီအဘိဓမ္မာကတကယ်စိတ်ဝင်စားရင်တခုနောက်တခုကအဆက်ဆက်ရှိရတာဟိုလိုပြောမှပေါ့လေအရာတာရှိတယ်ပြောရမှာပေါ့လေအရာတာရှိတယ်ပြောရမှာပေါ့ဘာသာတိကဆရာတော်ဘုရားကြီးကတော့ဘာပြောတုံးတီကံလည်းဘာပြောတုံးဆိုတော့ဒီကဆရာတော်ကြီးတွေကလည်းပါပြောတော့ဆိုတော့ဟောဒီတမ္မာဝါစာတမ္မံကမ္မန္တတမ္မာဝါစာတုံးက3မျိုးလို့တယ်တမ္မံကမ္မန္တကျတော့3မျိုးလို့တယ်တမ္မာအာဇီဝကျတော့2မျိုးပဲဗာနဲ့ဗာနဲ့လို့ပြောရင်တမ္မာအာဇီဝဆိုတာဝီရိယနဲ့ဝိရတိနဲ့ဝီရိယတမ္မာဝါယမပေါ့ဝရိယပေါ့သမဗရံလုံးလာပေါ့ကြိုက်တာပြောတူတူပါပဲဝရိယဟောဘက်ကဘာပြန်လာလဲဆိုတော့ဝိရတိရှောင်ကျေမှုကတော့ပါတာပါတမ္မာဝါစာနဲ့တမ္မံကမ္မန္တဟာ3မျိုးစီ3မျိုးစီလိုပါတယ်တမ္မာအာဇီဝကြတော့2မျိုးလိုတယ်ဘာကွန်သွားတာလဲတို့မေးရင်ဟိုမှာကစကားဖြစ်တဲ့အတွက်စကားကောင်းလို့တယ်ဒီမှာကကာယကံဝစီကံမှာကာယကံဖြစ်တဲ့အတွက်ကြောင့်မို့ကိုယ်အမှုအရာကောင်းလို့တယ်တမ္မာအာဇီဝကြတော့ကိုယ်အမှုအရာလို့သလားနှုတ်အမှုအရာစကားလို့သလားဆိုတော့သူတို့နှစ်ခုကိုထည့်မထားဝိရတိဝိရိယဓာတ်ကလေးနဲ့ဝိရတိဓာတ်ကလေးနဲ့အဲ့ဒီနှစ်ခုပဲပြောထားတယ်နှစ်မျိုးပဲရှိတယ်ပေါ့အဲဘုဗ္ဗတော်လည်းပဲမိမိတို့ဉာဏ်နဲ့စဉ်းစားပြီးကြည့်လိုက်ရမှာကဟေးတမ္မာဝါစာတမ္မံကမ္မန္တကိုယ်အမှုရာနှုတ်အမှုရာတွေနဲ့စကားကောင်းလို့တယ်အမှုရာကောင်းလို့တယ်ဆိုသလိုတမ္မာအာဇီဝဖြစ်တဲ့ပုဂ္ဂိုလ်မှာနှုတ်ကြမ်းရှာကြမ်းဆိုတာရှိမှာမဟုတ်ဘူးအဲ့ဒါလိုပဲကိုအမှုရာကျဉ်းတန်းတန်းဆိုတာရှိမှာမဟုတ်ဘူးဝိရတိနဲ့ဝရိယနဲ့နှစ်မျိုးပဲလိုတယ်ဆိုပေမဲ့လို့ကိုအမှုရာစိတ်အမှုရာကမပြောတော့လည်းပဲဘာဖြစ်သွားလဲပါပြီးသားတမ္မဝါစာတမ္မံကမ္မန္တတမ္မအာဇီဝသုံးမျိုးရှိတဲ့နေရာမှာတမ္မအာဇီဝကဟိုတနေ့ကပြောခဲ့ပါတယ်တမ္မဝါစာတမ္မံကမ္မန္တနဲ့တမ္မအာဇီဝနဲ့ဘာကွာတယ်လဲဆိုတော့အာဇီဝဟေတုအသက်မွေးဝမ်းကြောင်းကိုပါလေငဲ့မလားမငဲ့ဘူးလားဆိုရင်ဘသူကငဲ့တာလေတမ္မာအာဇီဝအသက်မွေးဝမ်းကြောင်းနဲ့ပတ်သက်ပြီးတော့တမ္မာအာဇီဝကသီလကျိုးပေါက်တာမျိုးမရှောင်ကျင်မဲနေနိုင်နေတာမျိုးဘယ်တော့မှအဖြစ်မခံဘူးတဲ့သေခြင်းသေသွားပါစေမစားရရင်နေပါစေစီးပွားပြည့်ခြင်းနေပါစေ
Aziwa, adam muimu go ajaun piu biro longwa go shaujine da ayo makana nama aziwa. Dali hudani ga biyo keba. Nama wasa nama kamanda ye namyo. Nama aziwa ye. Ho namyo dadwe ye, tamyo dadwe ye. Tamyo dadwe nama aziwa ma ku omu ya le pare. Nuk omu ya le pare. Saka gong le pare. A muya gong le pare. Sarema masubi me kuha go da po pao di mani. Palo don so ye yin da kale biyoge bubare. Sarema masudai, sarema masudai. Ah, shen piya sarema pada jido mayune piya lu biyoye. Pane ubama bi bido sama soda da len so ye akulu muya. So do motor on de rai dao. Motor de bido aku mose doa. Mose is not a donor, my chow kya yi, di khan lao jay de chow kya yi shi. Chow kya yi shi do tami ni de gong gong tau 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 ne chiya li ne thim mi go mo yuan bi do. Nim bi do. Chow kya yi bo jay do. Chow kya yi bo jay do chiya ga ma thim no. Ah, Mose ne yao ka la jay de, te yao do mok so ga de, ho di chow kya ji ao twin tu ne de. บาลูจีนโนเลยส่วนยิ่งตั้มินเชียเบมาส่งเลยส่วนยิ่งเจ้าพี่มาส่งโนดีเจ้าพี่เอาตั้มินเวนเนตัวท่าน้องมุสโฮดีเจ้าจ่าโอ้เจ้าพี่สุดาเชียเทียนโยทงจันมาชีบุเฮโซโฮเบตัวจีได้ดอกโฮเบมาเชียชีนี่เลยเอ็ดลูเบสามากันนี่มิวมิวชีเดเอ็ดตั้มินเชียกูมีอยู่เนี่ยดีเจ้าพี่เอาชีมาชีดีนั่งตั้งลูโฮเบจ้าพี่มาพี่ ที่ไหนจะรู้ไปที่กูเลยไปวิริยะเนี่ยวิริยะดีนั่นมิวสูบีเมกูอมุยานู้อมุยังก็รู้มาบ่าวละปามาละตามาอาจีวะสิ่งที่ตามาอาจีวะเด้อแต่ไม่วันยังก้าวหนีได้ปกุฮันนู้เลยเจ้าหน้ามาหูอมุยานเลยกูอมุยานเลยเจ้าหน้ามาหูนู้อมุยานเลยเจ้าหน้ามาหูแต่คุณมีบ้าไหมนู้อมุยานเจ้าหน้ากูเบียวบ้าไหม นู่อมุยาเจ้าเนี่ยสุดาดีอัตตังเจเจจีออรากูเบียวดาลาตูรูลีนีรากูเบียวดาลาแต่คู่กันมาไม่เข้ากูลูรีเทนีดากันนู่เจ้าเสียเจ้าสุดาอัตตังเจรากูเบียวเรทเทนีดาตัวคู่ไม่เบียจีมีเบียจีแต่คู่กูเสียมาเบียจีตัวบาลวามาเลยโอ้ยมาเบโอ้ยโอมาบ่โอ้ยโอมาบ่ ไอ้ตลอดตั้งเจเจจีออรากูนกเจ้าเสียเจ้ารูปเบียวรู้ไม่ยากูแต่ช่วงก็ตู้ตู้ลีเบียวเรดูกูมาลุยเงี้ยจีลุยเงี้ยจีเนี่ยต้องยาด่าได้สิเดมาหัวกูแล้วสุดหกดอกหกบาทเลยแต่ไม่เมื่อตั้งตู้เจเนี่ยล้านละมันมาใช้มือแต่ช่วงลุยเงี้ยจีเรียนน้านากับบีตู้รูเบียวราสิเดเจี๋ยออร่าละตู้รูเบียวราละมาเก่ามึงละเก่าละเต้นเต้าด่าเลย ตุ้มยาจ้ามาสูดตู้ตู้เบียวได้อันนั้นเจรจาตู้รากูนกเจ้าเสียเจ้าลูกตั้มมันลูกไม่ยาบาบูเด้วันนี้ดูสิได้เลี้ยวเบียวกับบีบาบีเลี้ยงยาบีเบียวได้มาหุ่นดันได้อดีอาจจะไม่ใช่ได้เบียวได้น้ำมาขันดาเอาเจนเจนดันดันเบียวได้น้ำมาขันดาจะใช้มาขันดาบ่ได้ อาจารย์มีสิ่งใดก็เบียดาลูกเอราดีเบียดเออมุยามิวมาพิจารุขอบาร์เลยแต่มาอาจีวะปกุมิวหาตุมยามขันดาองเบียวเลยใช่ไหมมาหกูดูอาจารย์บาลูเบียดากระดับไปนับไปเมื่อลูกศีรนาคังศีบินาพิจารุแต่มาอาจีวะดักังศีบินาอัดเวอัตนาเจเจเจเมอัตนาเปียเชมเปียเมนับไปเมื่อตีดาบาร์เลยทาริกับเบียวเกปีดา ตอนนี้วิริยะสิเดวิริยะสิเดนั่นมาอาศัยว่าอัตววิริยะสิเดวิริยะสิเดเป็นนามโยสิเลยนามโยสิเดวิริยะดีก็ตัวดีจะเบียวเสียมลูรอบอันนี้อันนี้น้องอ่ะเบียวเกิดเลยวิริยะดีต้องมีธรรมดาหน้าวิริยะดีตั้มปัจจาวิริยะดี ตั้มเสียดาวิริยะดีตั้มธรรมดาหน้าวิริยะดีสระอาหารบังเดดีดรานีน่าดาหะเป็นสัตว์ดีลันตั้มอาดียามี ปัญหาที่ปัญหาอุดมในเด็กขับรถตั้มอาดียามีมีบ่แต่เราไม่เอาสาวตีลูกชาวเจนาโกตั้มอาดานาวิริยะดีลูกขอดี
Tamadana Udadi Sadakoga Shout Di Tade, Tuda Matabahu, Shout Di Tade at Dajamu, Eddie Dagaliha, Tasia Joey, Matabu, Tasia Machoe in a Dutchinze, Mamuevu. And I got Shout Di Tade that. Eddie Shout Di Tade, Tamadana, Widdy Digama, not the same, Tambada Widdy Sada. Payashi Madolagon, Payasin Shi Madolagon, Tashi Tinsha Payashi Madolagon. Sierra Dangado de Shima Dolagong, Luda Udio Tamaga, the Logong Ku Liza de Boko. Damamo in Kose Tenga Ku Dolagong, Saudi Tada of Malubabu, the Malumi Babu Abatila. Dami Melo, Nasea Joey, Matapu, Yola Lu, Matape Shangina, Gutambada, Widdilu Call. Kobo Jone, Makobu, Lonjubu Jone, Malonjubu, Nyabu Jone, Manyabu, Tapu Jone. To do what silly dog the consara, a con long book. Dura Miraya, the Cabo Leve, Kanakana Bioga, the Dura Miraya, Mesa Bamana Tanama, the Yetim Dwene, the Chant Hariba Bande, Baming Gazol, Loza, yet, Didamola, Loza, Gazola, Didamola, a con deeper to do. Mahoda, so a con deer, Hoda, so the Kugamama di Uzra. Silly doctor, Gonzana, le pari editema. Gentlemen, so the Boguri, Haberoma, Goma Sahabu. Hola, pardon, gentlemen, sir. Luji Lugondi, Haberoma, Goma Sahabu. I don't get out the Lobioma, but Nino Viroma, the Nampian Homa, Te Hola. Goma Sahabu. Lujarema, Bedoma, Silima Bagud. If I hope I will go see a love with the Nampa Gute Holly, Ayavade. Hola. I do a Miraya Deca Bodego. Saudi Bido Shangjin, Namu Mahoko, Leve. A Johnson, I am Babile, Shangjin. Mimi a silly Dauchin, Lean Gwen, Lean Zetima, Mato Pubo. Dauchin, the Babile, Shangjin, Eddie Dagley, who Yoda. Mimiga Karen Tongi Jali Karen Dura Miraya de Cabo, Saudi no Matapu, Saudi no Taude, Dabi Melo, Lujarema, Matautino, Matau Kusu, and about a Tampata with a TV. Eddie Dagliga, Yejida, Saudi Talu, Shangjina, Saudi Romatabu, Yola, and Shangjina, yea, but you got that deco. Masaudi Venego, Shangjin Nainaga, Kona, Eddie Jama Guga, Mimi, Mimi, Lara go. Now, then, but that would be Bibiano, not the singer, the most said that would be a B, a Piago Babjedale, Pay Naina, Shangjin Naina, Bo. Give it that Manamia de Go, give it that Kaina Go, Shangadi, the most said that would be Giddy Darego, a bit that a Piat saw a Edago caught up at the most said that. Darega Bioga Bubari, Naching Lang Bioga Buddha Yen Quirima. Eddie would be good of Dijama Pure Luro. มันเปล่าผู้สุเป็นไม่เปล่าปี้ตัวพี่บ่ตะมาอาสีวะวิริยะนี่เปล่าจินน่ะตะมาอาสีวะวิริยะปีกระเดอัปปกะตะมากัมมันนะเปล่าเดปีกระเดตุอะยิงะตะมาวาสะเปล่าเดตุอะยิงะกุตละกัมมะปะทะเตยะ 비라เยเอไอ้ดีนาดิပြောခဲ့တယ်ပါဠိမောက္ခဏံဝရတီလာတို့အဲ့ဒီမှာစိတ်နဲ့စေတနာစေတနာနဲ့စေတသိက်နဲ့ကိုဘာခွဲပြောခဲ့လဲဆိုတော့ကာယကံဝစီကံသူစရိုက်ဟာစေတနာကောင်းကာယကံဝစီကံသူစရိုက်ဆိုတာဒီစေတနာကောင်း มโนตุสไรจ่ารอสีตนากองมหุโตบูเดบดุตมะยะตะเลซอยิสีตะไตกองมาอเบยสาปยาบาดะเมษาดิฏฐิกะดุสไรโกผิดสีเดสีตะไตดุสไรโกผิดสีเดสีตะไตจ่ารออนาเบยสาอปยาบาดะตัมมาดิฏฐิเอนันลีเปียวเกเดเอนันลีเปียวเกรออนาเบยสาอปยาบาดะตัมมาดิฏฐิ Anabisa, a beza, yes, sanchin bebo. The Lubetaman, Biola Jasso.
阿比亚巴达说的比亚巴达马后三斤百宝，阿那贝萨说的贝萨马后三斤百宝，南马雷提说的梅萨雷提马后三斤百宝。哎，你这个雷迪个八股皮鞋的来说，也没多少个皮鞋。哎，你们那都是来过的，我包括罗马、火力、那么阿兹瓦古表姐呢，表达过这边包来嘛。那么阿兹瓦说的，谁的那刚有呢？那么阿兹瓦没皮肤，把刚呀嘛嘞，谁的对刚呀？把刚呀嘛嘞，白色的对的刚呀嘛嘞，罗表演，所做个都是来呢表演咯，阿那贝扎阿比巴达，那么这体阿罗巴。阿多达阿摩哈的讲，哎，你阿罗巴阿多达阿摩哈的讲呢，都是来骗的。哎，你都是来听嘛？阿罗巴的讲呢，说的的真骗的啦，真真啦。阿多达骗的的真骗的啦，真真啦。阿摩哈骗的的真骗的啦，真真啦。啊，真正路啊，一段表来的都得过，那都好表没？啊，一段的他多来的，啊，一千没多来了，多来了。啊，一千呢，把这样嘞，多来呀的。啊，真正啊，一段多昂嘞，我的呀个姑娘吧的。啊，真正啊，一段多的路呗，哎的，啊，真多人多人嘛，啊，一千多昂嘞，我的呀个姑娘吧的。哎，你瓦利亚没有的的，好的，那么阿兹瓦嘛，巴的瓦利亚。但你比方说，曼诺杜斯来骗你的阿罗巴那个，曼诺杜斯来骗谁的阿罗达那个，曼诺杜斯来骗谁的阿摩汉那个，那贝扎阿比亚巴达，那么雷霆那个，他卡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 。阿里以前的巴瓦里高兰昂六比零的得地里的没有西的，哎，那个巴卢考勒是瓦利亚。哎，那个的宝宝多嘛？维利亚苏达的，古维利亚啦，西维利亚啦，罗的宝宝噶，巴维利亚嘞，西维利亚为亚的，古维利亚呢，拉拉嘛，没财务。但业绩嘛的，把皮肤表里的嘞，没那都是来的阿高木，把皮肤表里的嘞，那么阿兹瓦皮肤，那么阿兹瓦阿多的，古维利亚呢，拉拉嘛，没财务，古木亚的都是白来的，啥味的？贝雷斯拉葫芦贝塔兰不不喏，那么阿兹瓦达西的都阿多噶罗古阿穆亚阿米亚勒么看那牛么老多，阿古多皮的古阿穆亚没有，阿古多皮的那阿穆亚没有，么皮多不么老多不的，瓦利亚那个的宝宝来着，古瓦利亚啦，西瓦利亚啦，西瓦利亚，哎的西瓦利亚那个的宝宝，那都没有来表。刚才都是来，我是都是来，没那都是来都没有洗白的。刚才都是来，刚那里六点不够，我是都是来，刚那里表的不够，没那都是来，刚那里见的说的不够的哈。他刚才是亏起来。刚才都是来呢，刚才都是来个小钱，刚才都是来骗大哥。刚才都是来给你，你跟那说老来没人呢，哈，这里也不别跟那说把老来人呢，原来也把骗到了，刚才都是来不。我自己都是来说的，我自己都是来给你奶奶表妹的那把嘞，别跟来说原来人，我自己都是来骗他不？哎，你表来没人，表来没人说的，而且呀，咱们那兵马外皮皮，咱们那兵马外皮，咱那一兵马外皮皮，都得这样，比如都打那样那样打把皮到了，都是来表过他的。但你我这样呢，没表给，到底人呢哪里用表没？刚才都是来，我自己都是来说的厉害的，到底这点钱骗骗的呢，都把骗的，都是来表过他的。都是来表面表面的，开嘛，到底来问来干的吧？去嘞，都是来表多大的？干呀，都是来，我是都是来过表吧的。门罗都是来家的，门罗都是来身上去哪里？身上问来的，开嘛吧去嘞？门罗都是来表多的，所谓门罗，门罗都是来身上你呀个表不出来的，没落伍。哪里用撇笔的开的表来印？干呀，都是来，我是都是来的，你的。我是都是来批破不地出来的，啊，请你加币嘛，表你表你在嘛，问路亚的。没那都是来嘛批判的，没那都是来批昂说的，身上在嘛问路，没亚不别请问亚嘛嘞，没单跟个那个把利息你亚嘛嘞，不地利息你亚嘛，他把毛拉没得有。
တအားအရေးကြီးတယ်ဒါကကာယသူစရိုက်ဝစီသူစရိုက်ဖြစ်ဖို့အတွက်ဒုစရိုက်တွေပြုတ်နေပြောနေတဲ့အခိုက်ကြိုက်တဲ့နေရာဖြတ်ဝင်လိုက်တတိဝင်ခွင့်မရှိဘူးလားရှိလားမဝင်နိုင်ဘူးလားဝင်နိုင်လားမနောဒုစရိုက်ကနေမနောသူစရိုက်ဖြစ်ဖို့ကြတော့မနောဒုစရိုက်အားကောင်းနေတဲ့အချိန်ဘလို့မှငကိုကလေးကဘာလေးရှိနေရမလဲတတိလေးရှိနေရမှမပြောဘူးဘူးဒီစကားမဟောဘူးဒီစကားတအားအရေးကြီးတယ်တမန်အာဇီဝတတ္တိကောင်းဖို့ပြောပါတယ်တမန်အာဇီဝတတ္တိဆိုတာဒီငโกကလေးကဘာလေးရှိနေရမလဲတတိလေးရှိနေရမယ်ငโกကလေးကဝရိယလေးရှိနေရမယ်ငโกကလေးကအသိဉာဏ်လေးရှိနေရမယ်အဲ့ဒီသူတော်ကောင်းတတ္တိတွေငโกကလေးကကြိုပြီးရှိနေရင်တမန်အာဇီဝဖြစ်နိုင်တယ်အဲ့ဒါလို့မှမဟုတ်ရင်တော့ဂျားပြတ်တမန်အာဇီဝပဲဖြစ်မယ်အဲ့ဒီဈာပြတ်တမန်အာဇီဝကိုလေဈာပြတ်တမန်အာဇီဝလို့မခေါ်နိုင်ဘူးတဲ့ဘာပဲခေါ်မှလဲဆိုတမန်ဝါစာနဲ့တမန်ကမ္မနာအဆင့်ပဲခေါ်မယ်အာဇီဝတိမဖြစ်နိုင်ဘူးတဲ့တမန်အာဇီဝဖြစ်တယ်ဆိုတာဘ ഹു တုဒ္ဒဉာဏ်ကနေထွက်လာတဲ့ဉာဏ်မျိုးဘ ഹു တုဒ္ဒအသိဉာဏ်ကနေပေါ်လာတဲ့တတိမျိုးဘ ഹു တုဒ္ဒဉာဏ်ကနေပေါ်လာတဲ့ဝရိယမျိုးအဲ့ဒီတတိဝရိယပညာဒီနဲ့ဓက္ခဏ်ဒီကောင်းနေတဲ့ပုဂ္ဂိုလ်မှာတမန်အာဇီဝဖြစ်ဖို့ကလွယ်သွားပြီမိုးမိုးမလွယ်ဘူးဒါနဲ့ပြန်မေးမယ်တတိဆိုတာကလွန်ကျူးပြီးမှဝင်တဲ့တတိရဲ့မလွန်ကျူးခင်ကလေးကရှိနေတဲ့တတိရဲ့ဘယ်နှမျိုးသဘောပေါက်လားမသိဘူးတတိกว่าတယ်မလွန်ကျူးခင်ကလေးကရှိတဲ့တတိဟာလွန်ကျူးဖို့ဆိုတာဘယ်လိုမှမလာနိုင်ဘူးလွန်ကျူးနေတော့မှဝင်နေဆိုတဲ့တတိဟာရှိတဲ့တတိလားထားတဲ့တတိလားထားတဲ့တတိလွန်ကျူးမိတော့ဟာငါကဖရာတကအကြောင်းတကကြီးပဲငါတရားသမားကြီးပဲငါအခုမှတရားရိပ်သာပြန်လာတာပဲဟေ့ဆိုတော့တတိထားအဲ့ဒီတတိဟာအကုသို့လောက်အကုသို့ပြောနေတဲ့နောက်ကိုတရွတ်တိုက်ပြီးပါသွားတယ် तू ကမနိုင်ဘူးထားတဲ့တတိဟာအကုသို့လောက်မိအကုသို့ပြောမိနေတတိတော့မထားမိဘူးလားထားမိလားဆိုရင်ထားမိတယ် तू ကနိုင်သလားရပ်နိုင်သလားဆိုရင်မရပ်နိုင်ဘူးဖြစ်တရွတ်တိုက်ပါပါဒီခဏဒီပိုတိတာတယ်ဒါကြောင့်ခဏခဏပြောတာရှိတဲ့တတိလေးကအရေးကြီးပါလေ။ဘာအရေးကြီးတာလဲ။ရှိတဲ့တတိလေးကအရေးကြီးပါတယ်။တတိပါတကယ်ရှိရင်မနောဒုစရိုက်ဆိုတာမလာတော့ဘူး။မနောဒုစရိုက်ဆိုတာမလာတော့ဘူး။အဲ့ဒီတတိမျိုးတကယ်ရှိရင်အဘိဓါဆိုတာမဝင်ဘူး။ဗျာပါဒဆိုတာမဝင်ဘူး။မိစ္ဆာဒိဋ္ဌိဆိုတာမဝင်ဘူး။သဘောပေါက်တယ်နော်။လူတွေကဝရိယကိုသိသဘောမပေါက်ကြတော့တတိကိုကြားဘူးနာဝရှိနေလို့တတိနဲ့လွှဲပြီးတော့ဦးဇင်းတို့ကပြောရတာပါတကယ်ပြောချင်တာကဘာလို့ပြောချင်တာလဲဝရိယတမ္မာအာဇီဝအာဇီဝပါရိသုတ်တိသီလလို့ခေါ်တဲ့တမ္မာအာဇီဝလို့ဒီဓက်ကသီလဆိုတာဣန္ဒြေဆိုတဲ့စောင့်စည်းနိုင်မှုဟာတံဝရစောင့်စည်းနိုင်မှုတူတူပဲဒီတတိဒီဖြစ်နေဒီတံဝရပဲတတိဣန္ဒြေကိုတံဝရစောင့်စည်းတယ်လို့ခေါ်တာပဲသကုံတွေမံဝရသကုဓာရီပကွတာတတိဣန္ဒြိယံတိတံဝရံလို့ဟိုတပတ်ကပြောခဲ့ပြီးပြီသကုဓာရမှာစုံတဲ့အခိုက်မြင်တဲ့အခိုက်အဲ့ဒီမှာကိလေသာမဝင်အောင်တတိလေးရှိတာတတိဒီသာလေဣန္ဒြိလို့ခေါ်ပါတယ်ဒီနေရာမှာဣန္ဒြိ22ပန်းလုံးမကောက်ဘူးမယူဘူးလို့ပြောခဲ့တယ်ဝရိယကိုပြောခြင်းလို့တတိလေးကိုပြောခဲ့ရတယ်တမ္မာအာဇီဝမှာဝရိယပဒါနအာဇီဝပါရိသုတ်တိသီလမှာဝရိယပဒါနသစ္ဆယတန်ဓိဋ္ဌိတသီလမှာပညာပဒါနဒါနဲ့အာဇီဝပါရိသုတ်တိသီလကဝရိယပဒါနဆိုတော့မပြင်းတဲ့ပုဂ္ဂိုလ်များကြတော့အကုသို့ဖြစ်မဲ့အလုပ်မျိုးကိုဘယ်တော့မှမလုပ်ဘူးအသက်မွေးဝမ်းကြောင်းမပြုတ်ဘူးပင်မင်းရင်ပင်မင်းစမ်းပါစေမနာမနေစ조사ခြင်း조사ရပါစေရတာလေးနဲ့ပဲပါဖြစ်မယ်အသက်မွေးဝမ်းကြောင်းပြုမယ်ဆိုတာဒီဝရိယအားကောင်းလို့ဝရိယရှိလို့ပဲအဲ့ဒီဝရိယကိုစောစောကပြောခဲ့ပါတယ်ဦးဇင်းတို့ဝရိယလိုတယ်ဝိရတိလိုတယ်ဒီဝရိယဒီကိုဝရိယလားစိတ်ဝရိယလားလို့ပါဝရိယလဲစိတ်ဝရိယနည်းနည်းလေးတော့ဒီစကားတွေကဘေးပြောဖို့သိနားလေလွယ်မှာမဟုတ်ဘူးဘေးပြောဖို့သိနားလေလွယ်မှာမဟုတ်ဘူးစိတ်ဝိရိယလို့ပြောလိုက်ပြန်တော့မနောတုစရိုက်ဖြစ်အောင်ပဲပြောပြောတဏ္ဍာအာဇီဝဖြစ်အောင်ပဲပြောပြောဒီဝိရိယလေးလိုတယ်
အဲ့ဒီဝရိယလေးစိတ်ဝရိယလေးဟာလူအကျင့်ကောင်းအောင်လုပ်ပြီးမှလားဉာဏ်အကျင့်ကောင်းအောင်လုပ်ပြီးမှလားလို့ဒါလေးတစ်ချက်ပြန်ပြောမယ်နော်အဲ့ဒီဝရိယလေးဟာစိတ်ဝရိယဆိုတာလေးဟာလူအကျင့်ကောင်းအောင်လုပ်ပြီးမှလားအတိအကျင့်ကောင်းအောင်လုပ်ပြီးမှလားလို့ပြန်ကြည့်ပြန်လျှော့သွားမယ်တဖြည်းဖြည်းစကလုံးသုံးလာခဲ့တာကိုအဲ့ဒီဝရိယစိတ်ဝရိယလေးဟာအကျင့်ကောင်းအောင်လုပ်ပြီးမှလားအတိကောင်းအောင်လုပ်ပြီးမှလားအတိကောင်းအောင်လုပ်ပြီးမှလားအကျင့်ကောင်းအောင်လုပ်ပြီးမှလားအကျင့်ဆိုတာနှစ်မျိုးပြောမယ်ကြာကြာထိုင်နေတာလဲအကျင့်ဟုတ်လားအမလီညနေစာခိုးမစားတာလဲအကျင့်သဘောပေါက်လားမသိဘူးဟိုလိုကျင့်နိုင်တာအကျင့်ဒီလိုကျင့်နိုင်တာအကျင့်ဆိုတဲ့အကျင့်တွေမျိုးစုံရှိတယ်အဲ့ဒီအကျင့်မျိုးစုံဟာအတိကဖြစ်လာတဲ့အကျင့်ရှိတယ်အတိမပါတဲ့အကျင့်ရှိတယ်မနေ့ကပဲပြောခဲ့ပါလေမနေ့ကမဟုတ်ပြီးခဲ့တဲ့အပတ်ကပဲပြောခဲ့ပါလေတတ်တလော့စားတာအကျင့်မဟုတ်ဘူးလားဟုတ်လားအတိပါတဲ့အကျင့်လားအတိမပါတဲ့အကျင့်လားအတိမပါတဲ့အကျင့်ဒါမဲ့ခက်တော့ခက်သားလေတတ္တလောကခစ်စားလာတော့ဘလို့မှပြောလို့နားရဲမဝင်တတ္တလောကဘလို့မှပြောလို့မဝင်ဘူးဟောဒီဆရာတော်ကဒီလိုဥပ္ပရိဒီလိုအယွယ်ဒီလိုပုံမဲ့ဟောဒီဆရာတော်ကလည်းဒီလိုဥပ္ပရိဒီလိုအယွယ်ဒီလိုပုံမဲ့ကြီးညိုဆရာကအပြည့်အမူရာရောဘာရောပြောတာဆိုတာရောအမလေးအရအမောင်းရောမျက်နာရောကဲအမွာဘူးကွယ်ဆရာတော်ဝါလဲတူတူကွယ်ယဟန်တက်လဲတူတူကွယ်တဘာကတတ်တလွတ်စားတဲ့တဘာကအသားစားတဲ့ဘေဟာကကြည်ညိုစရာကောင်အဲ့ဒီပုံကိုဒီတတ်တလွတ်စားတာကိုကြည်ညိုစရာကောင်းတယ်လို့ပြောတဲ့ပုံကိုဒီအကျင့်ကိုကြည်ညိုတာလားအသိကိုကြည်ညိုတာလားအကျင့်ကိုကြည်ညိုတဲ့အတွက်ကြောင့်မို့အကျင့်ကိုပဲကြည်ညိုတတ်တဲ့ပုံကိုဟာအသိလုံးဝမပါဘူးအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေဟာဘာကိုပဲကြည်ညိုခြင်းညလဲအကျင့်ကိုပဲကြည်ညိုခြင်းညလဲအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာအသိရှိတဲ့သူကိုပဲကြည်ညိုခြင်းညလဲဒါအရေးကြီးတယ်နော်သူများနေရောပြောတာမဟုတ်ဘူးနော်တချို့များဘလောက်အကျင့်ကောင်းလဲဆိုရင်မြန်မာတိုင်းထဲမှာရှိတယ်မို့လားလက်ကြီးထောက်ပြီးစာတူကြီးတွေကျင့်နေတာအဲ့ဒါကိုကြည်ညိုတဲ့သူတွေတပုံကြီးဖယားလက်ထက်ကအဆင်လကဆိုတာအဝတ်မဝတ်တာတွေကိုကြည်ညိုတဲ့သူတွေတပုံကြီးကျင်ကြီးပဲစားတယ်ဟေးဆိုတာကိုကျင်ညိုတဲ့ပုံကိုယ်တွေတပုံကြီးအဲ့ဒါကကိုအမှုအရာအကျင့်ကိုပဲကျင်ညိုနေကြတာတဲ့နောက်အကျင့်တစ်မျိုးကအသိပါလို့အကျင့်ပါတဲ့ဟာကတစ်မျိုးမဟာအကျင့်လည်းဆိုရင်ကိုယ်စိတ်ထဲမှာအကုသို့အဖြစ်မခံတဲ့အကျင့်အကုသို့မကောင်းမှန်းသိလို့အလဟတ္တဇကာတိမပြောဘူးဆိုတဲ့အကျင့်အသိတွေပါလို့အဲ့ဒါကအတိကြောင့်ဖြစ်လာတယ်ဗါလဲအကျင့်ဟောဒီအဘိဓမ္မာလက်တွေ့အသုံးချဖို့သင်္นานတက်နေတဲ့သူတွေအကျင့်ကောင်းတာကမြင်လွယ်တာလားအတိကောင်းတာကမြင်လွယ်တာလားအဲ့ဒီမြင်လွယ်တဲ့အကျင့်ကောင်းတာမှန်တယ်များမကောင်းတဲ့အကျင့်တွေကိုဟန်လုံနေတာဒီတပုံကြီးဟုတ်လားအကျင့်ကောင်းတာမှလိုက်ကြည်ညိုကြတဲ့နလဘိန်းလုံးတွေများတဲ့ခေတ်မှာအကျင့်ကောင်းတယ်ဆိုပြီးဟန်ဆောင်နေတဲ့သူတွေတပုံကြီးအကျင့်ကောင်းတယ်လို့သူများထင်အောင်ဟန်ဆောင်လို့ရတယ်အတိကောင်းတယ်ရှိလို့သူများမြင်အောင်ဟန်ဆောင်လို့မရဘူးအကျင့်ကောင်းတာကိုကြည်ညိုတဲ့သူကအတိမပါဘူးအကျင့်ပဲကျင့်နေတဲ့သူအတိကောင်းတာကိုမှကြည်ညိုခြင်းနဲ့ပုံကောပါလေအတိသူ့မှာအားကောင်းတဲ့ပုံကောတဲ့ဒီလူတွေကအကျင့်ကောင်းတာကိုကြည်ညိုခြင်းလားအတိကောင်းတာကြည်ညိုခြင်းလားအတိကောင်းတာကြည်ညိုခြင်းလားဗျာဒီလိုပဲလာမှာပဲအကျင့်ကောင်းတဲ့အကျင့်ကောင်းတဲ့ဆိုတာကိုပြောပြပါမယ်ပရိသတ်နဲ့လူနဲ့အကျင့်မတူပါဘူးလူနဲ့ရှင်နဲ့ရှင်သာမဏေနဲ့အကျင့်မတူပါဘူးရှင်သာမဏေဆိုကိုယင်ကိုယင်နဲ့ယဟန်နဲ့အကျင့်မတူပါဘူးသဘောပေါက်လားမသိသိကြတယ်နော်ဒါလူနဲ့ပရိသတ်နဲ့ဘလို့မှအကျင့်မတူလူနဲ့ရှင်သာမဏေကိုယင်နေနဲ့အကျင့်မတူဘူးရှင်သာမဏေကိုယင်နေနဲ့ယဟန်နေနဲ့အကျင့်မတူတဲ့သူတိုင်းမြင်တဲ့သူတိုင်းမကြည်ညိုပဲမနေနိုင်ဘူးတဲ့သဘောပေါက်လားမသိဘူးပြောမှအားတော့နားတယ်မနာပါဘူးလေဟုတ်လား
ယဟန်ယဟန်လိုနေတာကိုမကြည်ညိုကြဘဲနဲ့ဟိုလိုနေမှကြည်ညိုတဲ့ပုံကိုယ်တွေတပုံကြီးဒီလိုနေမှကြည်ညိုတဲ့ပုံကိုယ်တွေတပုံကြီးယဟန်ဆိုတာဘာလဲဆိုဆုံးခံစားလှူတဲ့တခါတည်းမှရှိနေစားလှူတာစားကိုစားကျင်တာမစားနဲ့အ ਨੇ ဆုံးပြောတာကိုစားကျင်တာကတတ်တတ်လှူတာကအသားဆိုကြီးမမြနဲ့စားအဲ့ဒါယဟန်အချင်းအဲ့လိုမှမဟုတ်ဖဲနဲ့ယဟန်ဟာယဟန်အချင်းမကျင်မဲနဲ့တတ်တတ်လှမစားမဟိရေစွန်းမစားမဟိဘာတစ်တီးမစားမဟိမီးလွတ်မစားမဟိဆိုရင်အဲ့ဒါယဟန်အချင်းလုံးဝမဟုတ်ဘူးခက်နေတာကလည်းပဲယဟန်အချင်းမဟုတ်တဲ့အချင်းမျိုးတွေလုတ်ပြမှာပါဖြစ်လေကြီးညိုနေတာတကယ်ယဟန်ဟာယဟန်လိုကျင့်ရင်ကြီးညိုစရာကောင်းပြီးသားကိုရင်ဟာကိုရင်လိုကြင့်နေရင်ကြည်ညိုစရာကောင်းပြီးသားရှင်နေယဟန်နေခဏထလူတော်မှလူလိုကြင့်နေရင်ကောင်းပြီးသားပဲလူတယောက်ဟာလူလိုကြင့်နေရင်တအားကြည်ညိုစရာကောင်းတာတွေ့ရသူတိုင်းချိတ်စိတ်ချမ်းသာတယ်လေတွေ့ရသူလိုက်နှစ်သက်တယ်လေတွေ့ရသူတိုင်းသဘောကျတယ်လေဟုတ်လားလူဟာလူလိုမနေတဲ့ပုံကိုယ်တွေအတွက်သူများအထင်ကြီးအောင်တမျိုးကြင့်ပြနေရတယ်လူဟာလူလူမနေတဲ့အတွက်ကြောင့်မို့သူများအထင်ကြီးအောင်တမျိုးကျင့်ပြနေရတယ်ရှင်သာမဏေကိုရင်နေဟန်လေကိုရင်ဟာကိုရင်လူမနေတဲ့အတွက်ကြောင့်မို့သူများအထင်ကြီးအောင်တမျိုးကျင့်ပြနေရတယ်နောက်တစ်ကြောင်တော့ဆက်မပြောတော့ဘူးဒါအရေးကြီးတယ်နော်အဘိဓမ္မာမသဘောပေါက်စီခြင်းလို့ဒါတွေကပြောနေတာဘယ်သူမှနှိမ်နိုင်ရလို့မဟုတ်ဘူးတတ်တတ်လွန်စားတဲ့နဲ့ပတ်သက်ရင်တချို့ဆရာတော်ကြီးတွေတတ်တတ်လွန်စားတဲ့လူတော်မသိဘူးဟုတ်လားဟန်ဆောင်နေဟန်ဆောင်နေဆိုတော့လူသိအောင်ဟန်ဆောင်မှလားလူမသိအောင်ဟန်ဆောင်မှလားဟန်ဆောင်တဲ့သူကလူသိအောင်ဟန်ဆောင်တာဟန်မဆောင်မင်းနဲ့နေတဲ့ပုံကိုကြတော့ကိုကျမ်းမကြီးနဲ့ကိုစားတာဘယ်သူသိတိမသိတိကောင်းတယ်မထည့်ဘူးသဘောပေါက်လားမသိဘူးဒါမြင့်ဒီသူတွေကအကျင့်ကိုကြီးညိုမှလားအသိကိုကြီးညိုမှလားဟမ်ကျိုက်တဲ့လောက်ဗဇက်ကအော်ပါတဲ့အတိမရှိတဲ့ပုဂ္ဂိုလ်ဟာအတိကိုဘလို့မှတန်ဖို့မထားတော့အတိကိုဘလို့မှကြီးညိုတတ်မှာမဟုတ်ဘူးတဲ့ဒါမြင့်အခုပြောခဲ့တဲ့တမ္မာအာဇီဝမှာရှိတဲ့ဝိရတိစေတသိက်နဲ့ရှင်နဲ့ဝီရိယဓာတ်လေးဟာအကျင့်ကောင်းအောင်လုပ်တဲ့ကောင်းလားအတိကောင်းအောင်လုပ်တဲ့ကောင်းလားအတိကောင်းအောင်လုပ်တဲ့ကောင်းဟာတမ္မာအာဇီဝဓာတ်ဖြစ်သွားလို့ကတော့ကာယကံဝစီကထည့်ပြောမနေနဲ့တော့အရက်ရှိလို့ခြီလန်းကျဲတာအပြစ်မဟုတ်တော့ဘူးအရက်ပုလို့ခြီလန်းတူတာအပြစ်မဟုတ်တော့ဘူးအရက်ရှိတဲ့လူနဲ့အရက်ပုတဲ့လူနဲ့ဘယ်သူကဖြည့်ပြည့်သွားမလဲလကားပြောတာရှိတဲ့သူကဖြည့်ပြည့်သွားတာပုတဲ့လူကတောက်တဲ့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 နဲ့သွားတာနေရမှာကြီးညိုတဲ့မြန်နာကိုမကြီးညိုဘူးဆိုတာဘာကိုပဲကြီးညိုခြင်းနေကြတာလဲအချင်းကိုပဲကြီးညိုခြင်းနေကြအဲ့ဒါကကိုကာယအရွယ်အချိုးအစားနဲ့ပဲဆိုင်နေကွယ်ဒါအပြင်တော့ပြောတတ်တော့ပါဘူးကွယ်အသိကိုကြည်ညိုစေခြင်းမှတဲ့တကယ်တမ္မာအာဇီဝမှာဖြစ်တဲ့ဝရိယတမ္မာအာဇီဝဖြစ်စေတဲ့ဝရိယဓာတ်အာဇီဝပါရိသုတ်တိဖြစ်စေတဲ့ဝရိယဓာတ်တနည်းပြောပါဆိုရင်တတိဝရိယဉာဏ်တမာတိစတဲ့သူတော်ကောင်းဓာတ်အသိတွေအားကောင်းအောင်ပါလေလုတ်ပြီးတာကဝရိယဓာတ်ဟဲ့အသိအားကောင်းရင်မင်းကပဲအစိုးရထားပြီးတတိပဌာနာတုတ်ကိုပြန်ရေးနေတော့ဘာတွေ့တော့လို့စာထဲမှာကဟာတတိကင်းနေလို့ရှိရင်နဲ့ဘယ်တော့မှအနုပတနာတရားအလုတ်အထုတ်တယ်ဆိုတဲ့ညံမလာဘူးတဲ့နတ်ထီတယ်မဖြစ်ဘူးတဲ့မရှိဘူးတဲ့အတိညာတိုးပါတယ်ဆိုမှတော့အတိညာရှိနေမှတော့ဘသူရှိနေပြီလဲတတိရှိနေပြီပေါ့အဲ့ဒီတတိရှိနေတဲ့အသူအတွက်အမှုရာဟာတမျိုးလုတ်เสียလို့သေးလားအကျင့်ဟာတမျိုးတစ်ပုံလုတ်เสียလို့သေးလားမှတ်ထားဟိဟန်းကိုဆောင်နေတာဘယ်တော့မှမကောင်းဘူးတကယ်တတိအစစ်ရှိတဲ့သူဟန်မဆောင်ဘူးအဲ့ဒီတတိကလည်းဘလို့တကယ်တတိအစစ်လဲဆိုရင်အတိနဲ့တွဲတဲ့တတိဆိုတော့ကပဲကပ္ပိယနဲ့အခန်းနဲ့ပြောခဲ့သေးတယ်သူကဘာပြောလဲဆိုတော့အရှင်ဘုရားတဲ့တပည့်တော်စိတ်ကခောက်ရိုးမကျိုးဘူးတဲ့ပါတယ်လေဘာမကျိုးတာမသူအလင်္ကာမြောက်အောင်ပြောတာပေါ့ပေါ့ခေါလို့ချိုးလို့မရတဲ့စိတ်ကိုခေါလို့ချိုးလို့ရတယ်လို့ဥပမာတင်စားပြီးပြောတော့ဥပမာအလင်္ကာလည်းမြောက်တယ်ရူပကဂုံတို့ဘာတော့အကုန်မြောက်ကုန်တာပေါ့ဆိုတော့ဒီလာဖို့ရအတွက်မျက်နှာလေးပါလေးသိအောင်မယ်မှုပြီးပြန်ရောက်ခါစားရှိသေးတော့မျက်နှာလေးပါလေးသိအောင်မယ်ဆိုတော့ तू ကလှမ်းပြောတကားဖွင့်ပြီးတော့ထွက်ပြောလိုက်တယ်
哈高呀哈高呀路，谁靠有脚步踩，人靠有脚步也记得路。谁说的？为什么靠有脚步路？谁说的？现在呀，地段来，货段来，货段来，地段来，谁靠有脚往脱路？没呀不脱路呀来吧嘞，看哪里？这个人啊，谁靠有脚啊嘛啦，人靠有脚啊嘛啦。ဘာပြောလို့ပြောမှလည်းမသိဘူးနဲ့လိုက်ဖြေးနေကြတာသူတို့ကအမလေးအခုတရားအလုပ်အထုပ်တယ်ဆိုတာစိတ်ခေါရိုးကျိုးဖို့လားညံခေါရိုးကျိုးဖို့လားဘာတော့ညံခေါရိုးကျိုးတယ်ဆိုတာမလဲကြားဖို့မှာပေါ့သမုတ်စေတဝိရတိပြောခဲ့တယ်သမုတ်စေတဝိရတိနဲ့ကိလေသာအနုတ္တယကိလေသာတွေကိုပယ်ဖြတ်လိုက်ပြီးရှိတော့အဲ့ဒါသံပတ္တနိယတမဲ့ရောက်သွားတယ်သံပတ္တနိယတမဲ့ဆိုတာမြဲသွားပြီလူပုဂ္ဂိုလ်တွေ့တဲ့သာသမီညီကိုမောင်တို့ကတွေ့တယ်ဒါကိုလည်းမြင်တယ်ဒါကိုလည်းသိတယ်ဒါပေမဲ့ယုံနံပေါင်းဆက်ထားတဲ့အနိစ္စဒုက္ခအနတ္တသဘောအချိန်မီမွေးလာရင်ဖေးနိုင်တယ်ဆိုတာသူသိတယ်ဘယ်သူကသိတာလဲဉာဏ်ကသိတာဉာဏ်ကဘလောက်ခောက်ရိုးကျိုးသွားတယ်လို့ဆိုရင်မွေးပြီးတဲ့သူတိုင်းမဖြစ်မှာလဲအချိန်မီသိနိုင်တဲ့အထိသိတာဒီဉာဏ်ခောက်ရိုးကျိုးတာရှင်းလားဒီလူတွေကစိတ်ခောက်ရိုးကျိုးခြင်းနေတာလားဉာဏ်ခောက်ရိုးကျိုးခြင်းနေတာစိတ်ကိုပဲခောက်ရိုးကျိုးခြင်းမိဘူးတိုက်နေကြတာဟုတ်လားစိတ်ကိုပဲကိုခောက်ရိုးကျိုးပြီးကိုသိဉင်တယ်လို့ကိုခောက်ချင်တယ်လို့ကိုထားချင်တယ်လို့မလုပ်နေကြတာလေထားနေကြတာမှတ်ထားဟိဝိပဿနာဆိုတာစိတ်ခောက်ရိုးကျိုးရမှာလားညံခောက်ရိုးကျိုးရမှာလားပြောရင်တော့အဟုတ်တစ်ချက်မှပြန်မစင်းသားပဲမနေနဲ့အိမ်မှပြန်စင်းသားသန့်တာလေသူတို့စင်းသားတတ်အောင်ပြောလိုက်မယ်ဘတ်ဆိုပေါ်လာပြီနေတော့ကတော့အဖွားပေါ်လေအမေကြီးပေါ့အမေအမေပေါ့အဖေရဲ့အမေနဲ့ကတော့တူတူမနေရဘူးအမေရဲ့အမေနဲ့တူတူနေတော့အမေကြီးကပထမမှာဗားလေးတွေဝတ်တယ်လေအမေကြီးအင်ကြီးလည်းမီးဘူးထိုးပြီးတော့မီးဘူးခေါ်လားမီးကျွေခေါ်လားဘယ်လိုခေါ်လဲမီးဘူးတို့ကမီးကျွေခေါ်တာပေါ့လေဘာဖြစ်ပြောမီးပူပူကျွေကျွေပေါ့လေတို့မီးဘူးထိုးပြီးတဲ့ဟိုအမေကြီးကတော့များတော့အဖြစ်ပထမမှာကတော့ဟိုပါပါလေးတွေအဖြူတွေပဲဝတ်တာပါပဲအမေကတော့ဒီဘယ်လိုအဖြူထဲမှာလေးဟိုအပြောက်ပြောက်လေးတွေပလဲတလုံးရွဲတလုံးဆိုတာပါဆိုတာအဲအဲ့လိုအစာလေးတွေဗားလေးတွေရှိတာဟုတ်အဲ့ဒါလေးတွေမီးဘူးထိုးတော့ဩဘတ်ဆိုကြည်ပထမမှာကိုမီးဘူးထိုးရတာရဲ့ဖဲစာကိုဖဲသိတယ်နော်ဖဲတော့ဂရီပါလို့ဆိုတော့ဖဲလေပျောက်ချောချောနေပေါ့လေပထမမှာစားကိုမီးဘူးထိုးရတာရဲ့ဖဲစာကိုမီးဘူးထိုးရတာရဲ့ဘယ်ဟာလွယ်လဲပထမမှာစားကလွယ်တယ်ဟုတ်လားဖဲစာမလွယ်ဘူးလို့သူဖဲစာလည်းမထိုးဘူးပဲလေအမလေးဖဲဆိုတာထိုးစီဖဲစားတာထိုးစီလိုလားမလိုဘူးလားထိုးတော့ထိုးနေကြတာပဲထိုးလေသေးဒီပုံပဲမထိုးလေသေးဒီပုံပဲညဝွင့်ရင်ဖဲစားတွေဝတ်အိတ်ကြတာတွေရှိသားပဲဟုတ်တယ်မို့လားညဝွင့်အင်းကြီးတွေဆိုဖဲစားတွေလေးမီးဘူးထိုးစီမလိုဘူးလေစိုက်တလို့တွန့်စိုက်တလို့ခြေပါမဖြစ်ဘူးလေဟုတ်လားစိတ်ဆိုတာဘာနဲ့တူတယ်ဆိုဘဒုံမာစားနဲ့တူညင်းဆိုတာဘာနဲ့တူတယ်လဲဆိုဖဲစားနဲ့တူတယ်ဘဒုံမာစားကထိုးတုံးကတော့အမလေးထိုးလိုက်တဲ့နေ့အာအာတော့တကယ်နော်ဘာတကယ်မှန်းတော့မသိဘူးပါလေချိုးမှုပြီးတော့ဟိုဘက်လည်းမြင်ပါဘလောက်ကောင်းတာလို့ဟိုပြီးကြတော့ဒီရှိုးလိုက်တုံးကပွားလန်ကျေးပြီးတော့လေတွန့်ကြည့်နေတာကြည့်ရတာပဲစိတ်ကိုမချမ်းသာဘူးလို့ပြောရမှာပေါ့မမောစီရန်ကိုမရှိဘူးတကယ်မီးဘူးလေတိုက်လိုက်ရောမီးကျွေလေထိုးလိုက်ရောပါရဲ့ခောက်လိုက်ပြန်လဲပါပါလေးနဲ့ပြီးပြီးသွားတာဘယ်နှခါဝင့်ရင်ကြည်မလဲတခါဝတ်တန်နဲ့ကြည်တာပဲဝတ်တော်မောရတဲ့ကြိုင်လိုက်နေတဲ့ဟောတော်ခြေသွားပြီဖြစ်သွားတာစိတ်ဟာဘာနဲ့တူလဲဆိုရင်အဲ့ဒီပဒုံမာစအတိုင်းပဲထိုးတုံးကတော့ဘာဖြစ်လဲပြန်ပြီးတော့အမလေးတော်တော်သဘောကျစရာကောင်းတာနီးကြိုင်လိုက်တာနဲ့ဘာဖြစ်လဲကြည်ရောအဲ့ဒါလိုပဲတဲ့စိတ်ခောက်ရိုးကျိုးအောင်လုပ်တဲ့သူကဇန်သမထတယ်အဲ့ဒီဇန်အဲ့ဒီသမထအဲ့ဒီစိတ်အဲ့ဒါလိုခောက်ရိုးကျိုးနေတုန်းကတော့ဟုတ်တယ်လို့လို့လေးမီးဘူးတိုက်ထားကစားပဒုံမာစပဲတဲ့ဝှို့ဖို့ကြိုင်လိုက်တာနဲ့သွားပြီဝဘုကိုင်လိုက်တာ ਨੇ သွားပြီဖဲစားနဲ့ညာအိတ်အဝတ်အစားချုပ်မှလားဗဒုံမာစားနဲ့ညာအိတ်အဝတ်အစားချုပ်မှလားဟုတ်ကလားမရှိသေးချုပ်ကြည့်ထားကြပေါ့အဲ့လိုဆိုလဲညာအိတ်ရေမဟုတ်ပါဘူးတဲ့နေမှာဝဝညာမှာဝဝဘလို့ပဲတွန့်တွန့်ဘလို့ပဲကြည်ကြည်ဘလို့ပဲထိုင်ထိုင်ဘလို့ပဲရက်ရက်ဘလို့ပဲသွားသွားဖဲစားဆိုတာကြည်ရိုးထုံးစံမရှိဘူးတဲ့တကယ်ဝိပဿနာဉာဏ်ရှိတဲ့ပုဂ္ဂိုလ်များဟာကောင်းသူနဲ့ဆုံဆုံမကောင်းသူနဲ့ဆုံဆုံနေ့ဆုံဆုံညဆုံဆုံမနေ့ဆုံဆုံဘဲအာယုံနေဘလို့ကြုံကြုံကြည်ရိုးထုံးစံဘာလို့မရှိတာတုံးဆိုတော့ဖဲရဲ့တဘာဝကိုကငကိုကလေးကပါတယ်ခောက်ရိုးမထိုးတော့လည်းပဲကျိုးပြီးသားတယ်ခောက
ขายุ่งมาทุ่ดเลยเว้ยจูบีได้เลยปะดงมาซะบาลูทุ่ว่าได้เลยสุเปียมุเฮ้ยซะบาลูทุ่ดเสียมาลูรอได้เลยสุเปียมบีได้พี่นี่สุสมบัติเราไม่ดีนั่นเองตีนยาเลววิบัติน่ะเลวอาทุ่ยสิเขายุ่งจูอังทุ่ว่ามาละยังเขายุ่งจูอังทุ่ว่ามาละโยโลดาอุบมาเนี่ยสิเขายุ่งจูดากูตูโยโลยังเขายุ่งจูดากูโยไลยาดาบะพี่เมื่อสิเขายุ่งจูเสียมาลูบุกว่ายังเขายุ่งจูบุยจีเดยังอ่ะตบบ่าวท่าเลยอากูมาเมียบุอากูมาไข่บุอากูกูเทนลูดคุกมามาหกหูสุดละยังบาพี่ตัวละเลยเขายุ่งจูดาเขายุ่งจูเรดูสิเขายุ่งจูดาโยโลยังเขายุ่งจูเรดูว่าดาบะเด็กเรียนจะรอยังสุดละเขายุ่งจูเรทงจันไม่ชิวบาพี่นักกูเรียทูเสียมาลูบุลีมีบุใจเด็กเชื่อว่าดีบ่ไม่ต้องน่าจีระไม่ใช่บูเด้เอริดบ่มีเวียนงาเบอายุเนี่ยสูงสูงบ้านเนี่ยสูงสูงกองกองสูงสูงบาปูปูเอเอเซียนบีบีมาบีบีเนียงาบลูมาต้นจีเรศระไม่ใช่บูเด้อคู่บีดมาตินันเต็นดีเดือดตะขาดลีต้นจีดาลีบาลีมาจงละจงละใส่ต้นจีดาละเนียงต้นจีดาละใส่ต้นจีดาเนี่ยเนียงสุดาต้นจีโยทงจันไม่ใช่บูเด้ใส่ต้นจีเร่ปกโกฮะบดงมาซ่าวัดเด็ปกโกฮะตะขาวัดตะขามีบูใจยาตะลูเอริมีบูใจพูดเลยเสียมีมาปอดงามีด้วยชายาตะลูมีด้วยมวยาตะลูมีด้วยกันยามเป่าหินนี่มีด้วยอีเทบีโอการอบูนี่บัดเด็ดฟ้ามองเป่าในตัวบดงมาซ่าลีลองนองตัวอุ้มเองเข้าละแต่นี่ล็อกการจีฮะเอริมีด้วยเป่าเตมีบุเนี่ยใจยาตะลุเวกูสึกกะลีหะบาผิดน่ะลองมาแลซู้อ่ะดีเลยเปลี่ยนแลเปลี่ยนญินเนี่ยลองมาแลซู้อ่ะดีเลยเปลี่ยนแลเปลี่ยนญินดีเลยเอ้อถ้าหลุดตาเนี่ยกูเฉิงอ่ะกုံทวาบีสึกขอกโยจูบุอี้จีดาล่ะญานขอกโยจูบุอี้จีดาล่ะฮะมิงอ่ะสึกขอกโยจูบุสระสึกสู่ดาบาเลยขอกโยจูยุทုံးซันไม่ရှိဘူးလို့ညာကသာလေခောက်ရိုးကျိုးနိုင်တဲ့တန်ပတ္တနိယတတနည်းပြောမှဆိုဝိပဿနာနဲ့ပြောရင်ယုတ်မြင်နဲ့နာမြင်နဲ့ယုတ်နာမြင်နဲ့ယုတ်နာရဲ့ဖြစ်ချင်းပြက်ချင်းမြင်နဲ့အရှုကံနဲ့အရှုညာအားလုံးသင်္ခါရတွေရဲ့ဖြစ်ချင်းပြက်ချင်းမြင်နဲ့စသည်အဖြစ်အဲ့လိုမြင်တာဒီတစ်ခါထိုးထားရင်တစ်ခါချုပ်ထားရင်ဘယ်တော့မှကြည်ရိုးထုံးစံမရှိတော့ဘူးယုတ်မြင်ဘူးတဲ့သူဟာပြန်မေရိုးထုံးစံနာမြင်ဘူးတဲ့သူဟာမေယိုးထုံးစံမရှိတော့ဘူးဖြစ်ချင်းပြက်ချင်းကိုမြင်ဘူးတဲ့ပုဂ္ဂိုလ်ဟာမေယိုးထုံးစံမရှိတော့ဘူးတဲ့အရေးကြီးတာကအဲ့ဒီညံခောက်ယိုးသဘောပေါက်လားမသိဘူးအဲ့ဒါလိုမျိုးအာထုဝါမှာဝရိယကစိတ်ကိုခောက်ယိုးကျူအောင်လုပ်တဲ့ဝရိယရဲ့ညံခောက်ယိုးကျူအောင်လုပ်တဲ့ဝရိယရဲ့နှစ်မျိုးမှာစိတ်ကိုခောက်ယိုးကျူအောင်လုပ်တဲ့ဝရိယကအဓိကမဟုတ်တော့ဘူးတဲ့အသိဉာဏ်ပါလာရတော့မှာပေါ့အဲ့ဒီအသိဉာဏ်လေးပါလာဖို့ဘယ်သူလောက်ရတာလဲဝရိယဘာဝရိယလဲလို့ပြောရင်ပြောဘူးသားနားလည်ပြီးသားပြောရင်မဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်ကိုချက်ချင်းပြောက်အောင်မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ဖြစ်ပြီးသားကုသိုလ်တွေကိုစားတဲ့တဘို့တိုးအောင်သဘောပေါက်တယ်နော်ဒါအဲ့ဒါလိုမျိုးဝရိယဟာတဏ္မာဝါစာမှာလည်းရှိတယ်တဏ္မာကမ္မန္တမှာလည်းရှိတယ်တဏ္မာအာဇီဝမှာလည်းရှိတယ်အာဇီဝဟေတုအတ္တမွေးဝမ်းကြောင်းကိုငဲ့တယ်မငဲ့ဘူးဆိုတာတဏ္မာဝါစာတဏ္မာကမ္မန္တကြတော့ဟာမတော်ဘူးလေဆိုရင်ရက်တာဟာမတော်ဘူးလေဆိုပြီးတော့မပြောတော့တာအဲ့ဒါတဏ္မာကမ္မန္တနဲ့တဏ္မာအာဇီဝမှာရှိတဲ့ဝရိယတတိတဏ္မာအာဇီဝမှာရှိတဲ့ဝရိယတတိကြတော့ဟေ့ငိုကလေးရရှိပြီးသားမဟုတ်တာလုပ်ဖို့ကိုစိတ်မကူတော့ဘူးမဟုတ်တာပြောဖို့ကိုစိတ်မကူတော့ဘူးမဟုတ်တာကိုစဉ်းစားဖို့ကိုစိတ်မကူတော့ဘူးဘာတူလဲဝရိယမဟုတ်တာကိုလှုပ်ချင်တဲ့ဓာတ်ကိလေသာအဝင်မခံဘူးမဟုတ်တာကိုပြောချင်တဲ့ကိလေသာဓာတ်အဝင်မခံဘူးမဟုတ်တာကိုစဉ်းစားချင်တဲ့ကိလေသာဓာတ်အဝင်မခံဘူးဟေးအသက်အကြောင်းပြုပြီးတော့စားစရာအကြောင်းပြုပြီးတော့ဝတ်စရာအကြောင်းပြုပြီးတော့အသက်ကလေးရှင်ဖို့အကြောင်းပြုပြီးတော့ဘလို့အကုသိုလ်ကိလေသာတွေမှကိလေသာအဝင်မခံဘူးအကုသိုလ်လည်းမလုတော့ဓာတ်သည်ဘသူရဲ့ဓာတ်လဲဝရိယဓာတ်กว่าตัวเนาะตมปรันลงละโห4မျိုးရှိတယ်เนาะตมวาสาตมกัมมานะมาရှိတယ်วริยะရဲ့อาฆตัตตะตมอาสีวะจ้ะတော့นโกกระเดะบาဖြစ်ตัวเลยရှိทาบิမဖြစ်သေးတဲ့อากุตุတွေမဖြစ်အောင်ไอ้ตัตติပဲဖြစ်ပြီးသားอากุตุကိုเปဖြောက်အောင်ဆိုတော့ဒီកောင်ကအဓိကမကြတော့ဘူးဘာဖြစ်ตมอาสีวะတော့ရှောက်မြဲသွားပြီကို
အဲ့ဒီတမ္မာအာဇီဝကိုအကြောင်းပြုပြီးတော့တမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝအဲ့ဒီဝိရတိစေတသိက်၃ပါးတနည်းပြောမှဆိုရင်သီလမဲ့ခင်၃ပါးဟာဝိပဿနာမဲ့ခင်၅ပါးနဲ့ပေါင်းပြီး၈ပါးဖြစ်အရိယာမဉ္ဇဏ်ကြတယ်လို့ပြောခဲ့ပါတယ်ဝရိယလိုပါတယ်ဝိရတိရှောင်ကျင်တာလိုပါတယ်ဝိရတိရှောင်ကျင်တဲ့ဓာတ်ကိုပြောရင်တမ္မဝါစာတမ္မံကမ္မနာတုံးကဟေးလွန်ကျူးမိမှရှောင်ကျင်တဲ့ဓာတ်မျိုးလေးရှိတယ်မလွန်ကျူးခင်ရှောင်ကျင်တဲ့ဓာတ်မျိုးလေးရှိတမ္မဝါစာတမ္မံကမ္မနာတမ္မာအာဇီဝကြတော့လွန်ကျူးပြီးမှရှောင်မယ်ဆိုတာကိုမရှိတော့ဘူးတဲ့မလွန်ကျူးခင်ကလေးကဘာဖြစ်မလဲရှောင်ကျင်မယ်ဆိုတဲ့ဓာတ်သဘောပေါက်လားမသိဘူးတချို့ရှိတယ်လေလုံးဝတသက်လုံးအယက်ဆိုရင်မတောက်တော့ပါဘူးဆိုတဲ့လူလည်းရှိတယ်ကိုယ်ပစံနဲ့တော့ကိုယ်ဝယ်မတော့ဘူးဆိုတဲ့လူလည်းရှိတယ်။မရှောင်ဘူးလားရှောင်တာ။နှစ်ယောက်လုံးရှောင်တာပဲလေ။ဘယ်ဟာကောင်း။ဟမ်။တတလုံးမတော့တော့ဘူးရှောင်။ဟာကိုလူလည်းရှောင်တာပဲလေ။သူများတိုက်ရင်တော့ဘာဖြစ်မှာ။တောက်မှာပဲ။အဲ့ဒါလိုပဲတဲ့။တမန်အာဇီဝဆိုတာအသက်မွေးဝမ်းကြောင်းတော့ငဲ့ပြီးတော့ဒါဒီမလုတော့ပါဘူးဆိုတာ။တမန်ဝါစာတမန်ကမ္မနာကြောင့်လည်းနည်းနည်းလေးအကြောင်းရှိရင်တော့ဘာဖြစ်လဲ။ဖောက်ပြန်ခြင်းနဲ့သူများဝယ်တိုက်ရင်တောက်ချင်တဲ့ပေါ့ကွ။ဓာတ်ပေါက်တွေပါလေစားစားဘူးပါလေ။ဓာတ်ပေါက်နဲ့တဲ့ကြလား။ငါတလောက်ရော။ငါတလောက်များတော့ချက်မစားနဲ့။ငါတလောက်ကိုရှောင်လိုက်ကိုပ္ပဆန်နဲ့ကို။သူများအလူကြရင်စားမှာပေါ့လေ။သူများအလူကြစားမှာပေါ့။အဲ့ဒါလိုပဲမတဲတဲ့ဟာကိုဘယ်တော့မှမစားတော့ဘူးမတဲတဲ့ဟာကိုဘယ်တော့မှမကောင်းတဲ့ဟာကိုဘယ်တော့မှမတောက်တော့ဘူးသူများကြွေးကြွေးမကြွေးကြွေးကိုယ်ပဆံပါပါမပါပါတော်ပြီဟိဆိုတဲ့တတ္တိဒီပါလေတမ္မာအာဇီဝရဲ့တတ္တိတဲ့အဲ့ဒါကိုသဘောပေါက်ရမှာအဲ့ဒီဝိရတိတတ္တိတွေကိုယ်မှရှိလားမရှိလားပြန်ကြည့်ပေါ့ဒီလိုပုံနဲ့မိုးကြီးချုပ်လျင်ကျွန်ုပ်ရွာတို့ပြန်နိုင်လိမ့်မည်မဟုတ်ဟုတ်လားကိုကိုအဲ့ဒီဝိရတိဓာတ်တွေပြန်ရှိလားမရှိလားပြန်စဉ်းစားပေါ့ဆိုဟောတော့ပဲပြောနိုင်တော့တာပေါ့။ဘာရှိတော့ဆိုဘာမှမရှိဘူးဝိရတိဆိုတာလည်းမသိဘူး။ဒီလိုရောရင်လိုက်ဘာသာရင်လိုက်ပြီးပြီးရောပဲဘာလုပ်နေကြတာလဲ။နေနေကြတာ။တကယ်ပြောရင်တော့လူတွေကတနာစရာတော်တော်ကိုမကောင်းပါဘူး။ကိုဟောကိုလောက်တာကိုခံပေါ့မလဲ။ဘယ်သူတို့မတနာအားပါဘူး။ကိုကိုကိုတော့မှအမလေးအလုံးရှုပ်ရတဲ့တဲ့။ဘာလို့တနာရမှာတော့ပြောသမှာအောင်ကိုင်း။အသက်မွေးမှုကိုနှုတ်ပြုဖို့ရှေ့ရှုတက်ရိုက်ဒုစရိုက်လျင်ပယ်ရှောင်ခြင်းခေါ်တွင်တမ္မာအာဇီတည်တဲ့အသက်မွေးဝမ်းကြောင်းကိုအကြောင်းပြုပြီးတော့ပြုစရာပြောစရာတွေကြုံလာရင်တောင်မှဟေးရှာမျက်ပေါက်ခြင်းပေါက်ပါစေတို့ဘယ်တော့မှဒီအလုံမျိုးမလုတ်ဘူးဒီအပြောမျိုးမပြောဘူးဆိုတဲ့တတ္တိတိပါလေတမ္မာအာဇီဝပုံမမလုတ်ပါနဲ့တော့ဂဏိပြောလိုက်တာတတ္တိနှစ်မျိုးမဟုတ်တာလုတ်နေရင်နဲ့တားနိုင်တဲ့တတိကတစ်မျိုးမဟုတ်တာကိုပေါ်မလာအောင်မလုတ်တော့ပဲနဲ့ရှိနေတဲ့တတိကတမျိုးဝရိယလည်းဒီတိုင်းပဲမဟုတ်တာတွေပြုမိပြောမိနေရင်တားနိုင်တဲ့ဝရိယကတမျိုးမဟုတ်တာတွေကိုဘာအကြောင်းကြောင်းမှမပြုမပြောတော့ဘူးဆိုတဲ့ဝရိယကတမျိုး꽌သွားတယ်တော့တတိ꽌သွားတယ်တမာအာဇီဝဖြစ်တာနဲ့တမာဝါစာတမာကမ္မနာပါပါဖြစ်တယ်ပါလာတယ်တမ္မာဝါစာတမ္မာကမ္မန္တဖြစ်တာနဲ့တမ္မာအာဇီဝပါပါလာတယ်လို့တော့ပြောလို့မရဘူးတဲ့။သေချာပေါက်မပြောနိုင်ဘူးတဲ့။တကယ်ပြောနိုင်တာကတော့တမ္မာအာဇီဝဖြစ်ရင်တမ္မာဝါစာတမ္မာကမ္မန္တဓာတ်တွေလည်းပါလာပြီ။ဒါမြင့်တရားအလုတ်အထုတ်တဲ့ခါမှာတတိပြောကြစို့ပေါ့။တရားအလုတ်အထုတ်တာငကုကတဲ့ကတတိရှိရင်နဲ့အထုတ်ရမှာလားတတိထားနိုင်အောင်အထုတ်ရမှာလားဆိုရင်တရားစခန်းနေမှာတတိထားနိုင်အောင်ပဲအထုတ်နေရဦးဇင်းတို့ဖြစ်စီကျင်နာကတော့ဘာဖြစ်လဲတတိအမြဲပါလုံးမှာရှိရမယ်ကျေးဇူးတော်ရှင်တပတ်တူတဆရာတော်ဘုရားကြီးကဆိုအမြဲပြောတယ်ဟဲ့တရားတထိုင်အချိန်ဖြုတ်တာမဟုတ်ဘူးတရားဖြုတ်တာမဟုတ်ဘူးထိုင်နေဣရိယာပုတ်ပါလို့လေဖြုတ်ပေးတာထလို့ကထသွားလို့ကသွားထိုင်နေရင်တောင်ထိုင်တာနဲ့သက်ပါရမမြရင်ထလမ်းလျှောက်ရတယ်တဏှာကြီးထိုင်တယ်လို့သတ်မှတ်တယ်ဆိုတာထိုင်နေဣရိယာပုတ်နဲ့မျှနိုင်တဲ့အချိန်ကိုသတ်မှတ်ထားတာနိုင်ဝဲပဲထိုင်နေထိုင်ထရရင်ရထပြီးလမ်းလျှောက်ရင်လျှောက်ဘာမှမပြောလို့ဟ
hodi damayong, hodi sakhan, hodi yigda, hodi neneyago, nanyang kongma, adan chasaka, koma, jimong tuma, larekama, damayong jama, dadisiyama, la lagreya siyama. Dijala era. Tayan ato nigo biora, ba, paya hode niba. Paya sin si yama, damayong mo yama, dadisiyama, la lagreya siyama. Langreya so that lani don siyama, la, as hong regala. How la? Asong gerega sura asong ma den siyamala engga lagrega siyamala engga lagrega siyamala engrega siyamala takaw ma mala ja ne ro engrega si ni ba la sia lo ro pyo da ma ong kai engne ga si aung ne de lo twa yin la yin ni yin thai yin ne tadi le ba phi aung ni ya ma le si aung ni ya ma Dami dia sekarang ni balu pun si biar tu pun ada, balu pun si ada lagi pun ada soye. Dama yang mau yang mana dari tambo, dari siwo pun ada mahu buhi. Nego kerja amye dari siang ni, eri ni ini mati diri bahudu dari balu le dia. Mati diri adiri dua. Adi ni ni dua buah, adi ni ni piang lupa ya adre dia sekarang pun biar dah. Bahawa nasora pisir dah. Bahawana sura buara de, bahawana sura pisira de. Bahawana pisira le, adinyan pisira, mati dira de, di zira. Daya yikta daya sakhan sura, mati dira de go balura le, di zira. Acin tin bira la, adi tin bira la. Adi go tin bira ba, acin ga dilure tin bira ya, malubu. Balura sura go acin, no acin ga, piyota bira, tuanta lada bira, bahagam lo nira le soye, adi lo nira. Tiada sekarang pun yang sudah adi beting bira. Di luar ni kan, cina ibu ayeji dala, bin ibu ayeji dala. Acin paimbo jua mala, adi paimbo jua mala. Biar ini no hobi. Aku jaja thayna adi adi paimbo la, acin paimbo la. Jaja thayna adi paimbo. Acin paimbo ini lom ni dah. Adi pain bos sura ka thay ngoto lom ni yone niya pain ni mati ni lom yin toa yin ya yin thay yin piyo yin ma o gwa so pa gwa me nam di gula siyara piyaji piyo bu de tu adi ta chet do ra ha pe ma do la so ye jo ka ne ma do ra luri ha api njaro han saong lai jara ade ye jo ka njaro han ma saong no ero loka ji tuku lom ha ba loka le so yin Hansaun ni loka, Hansaun ni dalamnya kalab balu nyane amandai, mami naibu mati naibu de. Tapi mimi tu adi poje mara, adi payne mara saya rasoi Hansaun ni. Bah Hansaun ni rasoi, tu mian atenji on, jin mabian ni, lo mabian ni. Adi mabawi ni, jin ni dalamnya kalab balu, Hansaun bi jin ada lagau nama lewe ni. Cina dulu kan, acuh masih bagu, Cina ni de. Adi babi lo Cina garo, han sang zia le malu. Adi babi Cina pokok ha, siu dua dua tu yang atuh ni de lo biasa ya, malu. Ah siapa pihak di kanali tu yang Thai ni de lo biasa ya, balu dong dami. Bahama malu sudah kan, kuyen soyen balu ni mana? Yahan soyen, lu soyen. Lulu ni mama aku lulu ni re lulu ni mana re tu betul niya. Lulu mana re tu dia niya lulu lulu ni yang hobi. Adi jadi dulu lulu ni re. Tapi ni dalam aku hancau na. Tapi apa ulam di bu? Hancau ni re aje ha wiradi mahu bu re. Xiangjin ane hancau na nega tercari. Lulu ini naga Xiangjin aku bane yo yo ni dale. Han sauna ne yo ne, tapi tapi macam apa? Tapi tapi tu ada macam apa? Tapi tapi dah macam lalu. Jadi nampi orang han saun bi ada lo gangkan lekak lo siapa? Malu lalu. Naga miao gelabah sayung mandi ya hoge. Sonsan bi lo lepas ini kena mule. Bina dekah jika, hari siang lepas ini mampung lah, mampung. Ha, apa pilu lalu ne? Nampi lalu. Tapi tu so ye pan lah, ye pan gua tu kau kau utah biri le. Songsang ager dekah ye tau pun cang dah lai bi tu bagi gua change de. Nenek lawji biro ye tu kau sah lau cang dah lai. Ha, siapa yang bahan nama orang si lomne lula beli de? Eh, lulu gua nama orang.
လူလူကိုနှမျောတယ်ဆိုတော့လူတဲ့နေရာဟာအသုံးတဲ့တာကိုဘာလို့ရမှာလဲလူရမှာပေါ့အသုံးမတဲ့တာတွေလူလို့ကတော့ဘာအကျိုးရှိမှာတော့ပြောလိုက်ပါလေအဲ့ဒီတခါကြီးကရင်းနေနေလာပြောအမလီအခုဒီလဖက်ကြီးမတော့မနှမျောပါနဲ့အရှင်ဖေကတောက်ပါလို့ပြောပြန်တော့ကိုင်ကိုတော်တဲ့နေတော့ဘယ်သူကလာဖြော်တိုက်မှာတော့အဲ့ရေကြတော့အချိန်မရွေးရတယ်ရေကြတော့လေအဆက်ဆက်အကမခံမဲနဲ့သုံးခွင့်ဘုရားရှင်ကိုတော်မြတ်ကြီးကခွင့်ပြုထားတယ်အဲ့တော့ဆုံးစားပြီးရေတောက်တော့ဟာအဲ့ဒီကြမှာဒီလဖက်ကြီးမတောက်တာကိုပဲဟန်ဆောင်ပြီးတော့တခုခုအနေနဲ့လှုပ်ပြရင်အဲ့ဒီကြမှာအထင်ကြီးတဲ့သူတွေကတပုံကြီးလဖက်ကြီးတောက်တာကိုမတောက်ဖဲနဲ့ဟန်ဆောင်ပြီးတော့လှုပ်ပြရင်အထင်ကြီးတယ်လို့ဆုံးစားတာကိုလည်းမစားဘဲနဲ့ဟန်ဆောင်ပြီးလှုပ်ပြရင်အထင်ကြီးတဲ့ပုံစံတွေကလည်းတပုံကြီးအသားစားတာကိုမစားဘဲနဲ့လှုပ်ပြရင်အထင်ကြီးတဲ့သူတွေကတပုံကြီးယဟန်ဆိုတာဒီယဟန်ဆိုတာဒီဘလို့နေရမလဲယဟန်လိုနေရမယ်ယဟန်လိုနေတယ်ဆိုတာဒီတက်တက်လွတ်စားရမလားအသားစားရမလားကြုံရစားရမလားမနေ့ကစားတဲ့ပုတ်ရေးထားတယ်လीရှေးဆရာတော်ကြီးတပါးရေးတာဆိုပြီးတော့ဆရာမြန်ဝင်းတတနာကရေးထားတာအာဟုတ်တယ်တဲ့ဒီတက်တက်လွတ်စားတဲ့အကျင့်ကြုံရစားတဲ့အကျင့်ဆိုတာဘုရားရှင်ကိုတော်မြတ်ကြီးကယဟန်တော်ဒီအတွက်ကြုံရနဲ့တင့်တော်လို့ပြောတာပါတဲ့ဘုရားအတွက်ဆိုရင်တော့တက်တက်လွတ်ပဲစားမှာပါတဲ့ gain လုတ်ပုံကဒါတည်းမို့ပြောလိုက်တဲ့လာစာဥပြတဲ့သူဟာရှေးဆရာတော်ကြီးရေးတာတဲ့အေးရှေးဆရာတော်တဲမှာဒေဝဒတ်လည်းပါတယ်လို့ရှင်သာရိပုတ္တရာတို့လို့ရှေးဆရာတော်တွေရှိတယ်လို့ဒေဝဒတ်တို့လို့ရှေးဆရာတော်တွေလည်းမရှိဘူးလားရှိတာရှိတယ်သွားမလုံးနဲ့ပို့ဖို့တန်တန်မတွက်တဲ့ရှေးကရေးခဲ့တယ်ဆိုတော့လေမျက်စိမိတ်ပြီးမယုံနိုင်နဲ့သူကဘာရေးလိုက်သေးတော့ဆိုတော့အမလီတဲ့ဘုရားရှင်ကိုတော်မြတ်ကြီးပြိဋိနိဗ္ဗာန်စံဂန်นี่ဝက်သားပြူစားလို့ဝက်ပြူသားစားလို့ဝန်းလျှောတာကြတော့အသားစားတယ်ဆိုပြီးတော့ကင်ပြောလိုက်ကြတာလေအသားစားတယ်ဆိုပြီးတော့ကင်ပြောလိုက်ကြတာအသားစားတဲ့သူတွေကတည်းတတ်တတ်လွတ်စားတဲ့အကျင့်ကိုတော့မဟုတ်တရုတ်လျှောက်ပြောကြတယ်တဲ့တကယ်တမ်းကြတော့ဘုရားရှင်ကိုတော်မြတ်ကြီးဘုရားအဖြစ်ကိုရောက်တော်မူပြီးတော့တတ္တဟခွန်ခွန်လီ49ရက်ဘာမှမစားမတော့မဖုံးပြီးပဲနဲ့နေတာမျိုးကြတော့အဲ့လိုလိုက်ကြည့်ရင်တဲ့အဲ့ဒီအကျင့်မျိုးကြတော့ဒုက္ခရစရိယအကျင့်လို့ပြောလိုက်မယ်တဲ့ကြည့်တော့အဲ့ဆရာတော်ကြီးရေးထားတာနော်အဲ့ဒါဒုက္ခရစရိယအကျင့်ကျင့်တယ်လို့ပြောလိုက်မယ်တဲ့ဖျားကျင့်တဲ့အကျင့်အဲ့ဒါလိုက်ကျင့်ရမယ့်ပုံစံမျိုးသူရေးထားတယ်အဲ့ဒီတတ္တဟ9ရက်9လီနေတယ်ဆိုတာဒီအကျင့်လားအကျိုးလားဆိုတာကိုသဘောမပေါက်ဘူးတကယ်ကိုဖလတ်တမဘတ်ဒီနဲ့ဖျားအဖြစ်ကိုရောက်ပြီးတော့အဲ့ဒါဘာခံစားတာလဲဆိုရင်အကျိုးခံစားတာကျင့်ပြတာမဟုတ်ဘူးကျင့်ပြတာမဟုတ်ဘူးနားလည်အောင်ပြောရင်ထမင်းစားရတာနဲ့မစားရတာနဲ့ဆွန်းစားရတာနဲ့မစားရတာနဲ့ဘေဟာကပင်မဘေဟာကတတ်တာလည်းအတိဆုံးအဲ့ဒီတတ္တဟ9ရက်9လီစံတာကဘုရားတို့ထုံးစံလဲဟုတ်တယ်အဲ့ဒါကအကျင့်မဟုတ်ဘူးဗါလေအကျိုးသဘောပေါက်မလားမသိဘူးအဲ့ဒါတော့အဲ့ဒီဆရာတော်ကြီးကအဲ့ဒါလိုကြီးရေးတာဘလောက်အံ့ဖို့ကောင်းတယ်ကြည့်ရှင်ဆရာတော်ဒီဆိုတဲ့အဲမှာရှင်သာတိပုတ္တရာရှင်မမောက္ကလံရှင်မကတ္တပတို့ရှိတယ်လို့အရှင်ဒီဝရတ်တို့အုပ်စုတွေလည်းရှိတာပဲပို့ဖို့တန်တန်မတွက်နဲ့တံမညာဆရာတော်ကြီးပြောတယ်လို့တတ်တတ်လို့စားမယ်တတ်တတ်လို့ဆိုတော့ဗာမျက်မှတ်လို့တော့အဲ့ဒါဒေဝရတ်အယူတဲ့တံမညာဆရာတော်ကြီးပြောခဲ့တာခုရှိသေးတယ်သွားမေးကြည့်တို့ဘလူးတရားဆရာတော်နဲ့သွားတော့ကအဲ့လိုပြောခဲ့တာဒါကြောင့်မို့ပို့ဖို့တန်တန်မတွက်လိုက်နဲ့မိမိတို့ကအကျင့်နဲ့အကျိုးနဲ့ဆိုတာကိုလည်းနားလည်လိုက်ဘလို့ကြောက်ဆရာကောင်းလဲရှေးဆရာတော်ကစာအုပ်ထဲပေကညစ်ရေတင်ခဲ့တာနဲ့ဒါအဟုတ်ကြီးထင်သွားရင်ဘယ်နဲ့လုံမလဲတတ္တဟစံနေစံနေလို့ရှိတယ်အဲ့ဒီစန္ဒာဒီအကျိုးပါလုပ်နေတာလေခံစားနေတာဖယားမို့လို့ခံစားနိုင်တာလေនិရောဓတမဘတ်ဝင်စားတဲ့ပုံကောင်និရောဓတမဘတ်9ရက်ဝင်စားတယ်အဲ့ဒါအကျင့်လားအကျိုးလားအကျိုးခံစားနေတာဖလတမဘတ်ဝင်စားတယ်အကျင့်လားအကျိုးလားအကျိုးအဲ့ဒီအကျိုးဒီကိုသွားမလုပ်နဲ့ဖယားမှရနိုင်တဲ့အကျိုးသဘောပေါက်လားမသိဘူးအဲ့တော့တတ်တတ်လွတ်စားရကြဟိုပြောဒီပြောကြတယ်တဲ့ဖျားကျင့်တာတတ်ဟာ9ရက်လုံးလုံး9649ရက်လုံးလုံးမစားဘဲနေတဲ့အကျင့်မျိုးကျင့်ရရင်အပြစ်ပြောကြမှာတဲ့အဲ့ဒါကျင့်လို့ရတဲ့ဟာမျိုးမှမဟုတ်တာဟုတ်လားကကျင့်လို့ရမလားမရဘူး9ရက်မစားဘဲနေသေးမှာပေါ့49ရက်ဆိုရင်9ဘဝတောင်ပြန်သေအောင်မဟုတ်လားကိုင်ချက်ချင်းမသေးနိုင်တဲ့အကျွေးမှတ်ထားလိုက်ပေါ့လေခွေရတော့ကုန်သွားပြီသဘောပေါက်စေခြင်းနဲ့အဘိဓမ္မာသင်တန်းတက်ပြီးသူများအညာမခံနဲ့တော့ဟုတ်လားသဘောပေါက်လားတတ္တဟာကအကျင့်ကျင့်ပြတာလားအကျိုးခံစားနေတာလားဖျားရှင်မို့လို့ရနိုင်နေပါလေအကျိုးတရားတဲ့အများကြီးနားလည်လိုက်စမ်းပါဘာပဲပြောပြောတဏ္မာအာဇီဝဖြစ်အောင်တော့မွေးပါတဲ့ကာယကံ
ဝစီကံအမှုအရာဟမ်းမဆောင်မဲနဲ့ကိုတမ္မာဝါစာတမ္မာနာကမ္မနာဖြစ်အောင်ကြိုးစားတကယ်မိမိတို့ဓာတ်တွေကောင်းကောင်းလာပြီဆိုရင်ဝိရိယတတိတမာတိပညာတွေအားကောင်းလာရင်တမ္မာအာဇီဝဓာတ်တွေလည်းပဲဝိရိဒီဓာတ်တွေလည်းမကောင်းဘူးလားကောင်းလားအဲ့ဒီတမ္မာအာဇီဝဖြစ်ရင်တမ္မာကမ္မနာတမ္မာဝါစာဖြစ်တယ်ဝိရဒိစေတသိက်၃ပါးလာရင်မဂ္ဂင်၈ပါးဖြစ်နိဗ္ဗာန်ကိုရောက်ကိုရောက်တယ်တဲ့ကဲအမြဝေကြစို့ဤသောပြုရပဏာမနိဒါနသီလဘာဝနာဟုမြာကောင်းမှုကိုမိဘဆရာညာတကာနိယမရာဇာအိန္ဒတကစာစွာဥတ္တောဘုံ37ဖြစ်ဖြစ်တမြတတဝအနန္ဒတို့အားရကြပါစေအမြဝေဤသောကုတ္တ